ဘလုံးချင်းညုံတော့ဆိုတော့ဟာဒီနေရာမှာဒီလိုအပြစ်ရှိလားတို့အပြစ်အမှန်တော့မသိဘူးဥမာပဲကလေးတယောက်ကိုဦးဇင်းကကလေးထိုးမယ်နောက်မယ်ပေါ့ကိုယ်စိတ်ထဲမှာပြုံလို့လောက်တာအပြစ်ရှိမှမသိဘူးတွေ့လားဗျာအင်ကိုလေးပတော်တွေကပါစိတ်တည်ရတွေ့လားဗျာပါစိတ်တည်ရလို့သာပြောတာအဲ့ကလေးထိုးကလည်းကလေးတယောက်အဲ့ကိုယ်ရပါပြန်လုံမှုသွားတာဗျာသဘောပေါက်လားဗျာအဲ့လောက်ထိအောင်လည်းရှိတယ်သဘောပေါက်လားဗျာပြင်းညက်ရှင်လို့ပြင်းညက်တာမဟုတ်ဘူးအဲ့ဒါဦးဇင်းတို့အဲ့ဝင်းနီရောကြီးနေဩတူတာအပြစ်တယ်လားငါဒါအပြစ်တော့ငါနည်းနည်းပြင်မှန်းတော့မသိရဘူးတွေ့လားဗျာဟာဘုရားရဲ့ဒီအပြစ်တွေကိုအာလီနဝဆိုတဲ့တရားမြင်ပုံတွေကိုကြီးညိုရတယ်ဗျာဘယ်သိလိမ့်မလို့ဗျာရွေးတော်ရောပါတယ်အဲ့လိုကြီးညိုရတယ်မကျင့်နိုင်ရင်ဩငါတို့ဘုရားတော်ပြညာတဲ့ငါမကျင့်နိုင်ဘူးကျင့်နေအောင်ကြိုးစားမယ်ဘာလို့မကျင့်နိုင်တာရောအကြောင်းချာတရားမသိသေးတော့ကျူးလို့မိတယ်ဟောတရားတရားသိအောင်ရှာမယ်စင်ကဲစင်ကဲဖြစ်လာတယ်ဗျာအဲ့လိုမသိတော့ကြောင်မကျင့်နိုင်ဘူးမမမဟုတ်ဘူးကြံတဲ့ကိုယ်လိုလဲဒီလိုပဲငပိနဲ့လောက်အဲဆွေနဲ့ကြောက်အဲသူတို့ပြောတာလေညာနဲ့အဘက်ဒါတွေကမကင်းဘူးကွာဒီလိုတွေဖြစ်ကုန်တာဗျာမာတန်ဆင်းစင်ကြယ်သူဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာမလာတော့အဲကျွန်တော်ဦးဇင်းတို့ဒေဒီဝိသုဒ္ဓိကနောက်ထားတော့တိလောဝိသုဒ္ဓိအဆင့်တော့မရှိတော့ဘူးဟုတ်လားဗျာအဲဒီလိုဖြစ်ကုန်တယ်လို့အဲပညာထောက်ဒါပေမဲ့မျက်စောပြေပညာပြတာလားအပြစ်တည်စီချောင်းပြတာလားအပြစ်တည်စီချောင်းပြတာတချို့အပြစ်တည်ကြတော့ဒီလိုရှိအဘတဲ့နဲ့အကုသိုလ်အပြစ်တင်လားဆိုမဟုတ်ဘူးအာပတ်တင်အာပစ္စမာနောဟိအကုသလစိတ်တော်ဝါအာပစ္စတိကုသလဗျာကရစိတ်တော်ဝါကုသိုလ်ဗျာကရနဲ့တင်တာလည်းရှိတယ်ဟုတ်လားဗျာအဲ့ဒါကြတော့ဘာအပြစ်တုံးဆိုလို့ရှိရင်ဟိုကို့အနေနဲ့ကုသိုလ်စိတ်ကအပြစ်ကြတဲ့အပြစ်တော့မဟုတ်ဘူးဒါပေမဲ့ဒူရင်းမြင်မှာမကောင်းဘူးဟုတ်လားဗျာအာတဲ့ဦးဇင်းတို့ ground နဲ့ကြိုက်ပြီးတော့ထင်းနေပေါ့ဟိုဝါအပင်တွေလဲမယ်ဆိုတော့အာလူသမားကြီးတွေကြောက်နေတာကွာလေဒူရင်းမြင်မှာမတင်တော့ဘူးတွေ့လားဗျာသမဏတာရုပမဖြစ်ဘူးပေါ့အသမဏတာရုပမဖြစ်တဲ့အပြစ်တွေ့လားဗျာဟာဦးဇင်းတို့ခေါင်းပဲတင်ကြအောင်လာကြိုက်ပြီးတော့ဒီဟာတန်ခေါ့ရောစားကွာဆိုပြီးတော့ဖြင်းကျွေးလို့ဝင်မယ်လို့မတင်တော့တဲ့အပြစ်တွေ့လားဗျာဟာဟာအကြောအဲ့ဒီအပြစ်ကကြတော့ဦးဇင်းတို့မှာအာစိတ်တကအာဘဖြစ်တယ်လူတွေကြတော့တကယ်အကုသို့ဖြစ်သွားတယ်တွေ့လားဗျာဟာကိုယ်မှမဖြစ်ပေမဲ့လူတွေမှာတကယ်အကုသို့ဖြစ်ဘူးလားဖြစ်တယ်ဒါကြောင့်လည်းပြင်းကြရတာရှိတယ်တွေ့လားဗျာဟာဟောအပြစ်ဆိုတိုင်းအာဘဆိုတိုင်းအကုသို့ကြီးပြောတာမဟုတ်ဘူးပြောတော့မှရမ်းဘွားတော့တောတော်နေနေတာများတာပဲ။ကြွားမတော်နေတာမဟုတ်ဘူးကွာတောတော်နေနေတာများတာတောတော်မှာတောမတော်မှာနေတာတအားတွေ့ရလို့။အဲဒီပန်းမြင်လို့ရှိရင်ဘုရားလူကျင်တဲ့စိတ်ဖြစ်တယ်။မနေနဲ့တော့အချိုးလူရယ်။ဒါဗုဒ္ဓဂါမပါရဗျာဗာစိတိယဆိုတာလည်းဒီလိုလည်းကြားဘူးလေကိုယ်တိုင်ကိုဝီတိမအောင်။ဦးဇင်းတို့ဟိုအောက်တန်းအောက်ပြည်ကြောင်ဆိုတဲ့ဒီဘကိုးပဲနေတဲ့ပုဂ္ဂိုလ်တော်အတိမအောင်ပါမှာဝိနည်းတကွန်ဆောင်ပွဲတွေရှိတယ်။ဝိနည်းရမှာလည်းအမှနံပါတ်၁ပထမရောက်အောင်ဖြေခဲ့တာဗျာ။အဲ့တော့ဝိသီကြောင့်လည်းအဲ့ဒီအများကြီးစာရရလို့ပြောတာပေါ့သိတဲ့အတိုင်းပဲလို့ကြီးညိုစင်စိတ်ကိုဖိတ်လို့မရဘူးသူများကူးသွားမယ်ဆိုတာဖျားလူလိုက်မယ်ဆိုရင်ချိုးလူလိုက်တာကအဲအဘကတော့တင့်သွားလို့လားစိတ်ကဖျားကိုတူကျင်စိတ်ဖြစ်နေတယ်တွေ့လားခင်ဗျာဒါမှမဟုတ်ဘာပြောဝိနည်းပြည့်ရှိတယ်တွေ့လားအကုသိုလ်ပြည့်ဖြစ်တော့ပြောရမှာမဟုတ်ဘူးနားရလားခင်ဗျာဒါလို့လည်းသိရတချို့အားလို့မဟုတ်ဘူးဟိုဒီအဘကြီးဆိုအကုသိုလ်ကြီးထင်ထင်နေတာခင်ဗျာအဲ့ဒါဆိုရင်ရဟန္တာတစ်ပါးကျောင်းထဲမှာအကျိနေမယ်ဒကမတွေကဝင်လာမယ်ဘေးကလူကြီးလိုက်ရင်ဒီထဲမှာယဟန်တပါးနဲ့ဒကမနဲ့တယောက်လေးဖြစ်နေတွေ့လာခဲ့ရအဗျာကရအာဘဘာလဲတော့အဗျာကရအာဘသဟတိရဟုတ်တယ်အဗျာကရအာဘတွေ့လာခဲ့ရအဲယဟန်နာစီထဲမှာမိမဝင်လာတာလည်းမသိဘူးချွေဝင်လာလည်းမသိဘူးတကြားဝင်လာလည်းမသိဘူးသူသိတာယဟန်နာလေဆိုခန္ဓာဝင်လာတာပဲသိတာတွေ့လာခဲ့ရအဲ့တော့ကျွမ်းကျင်တာကျွမ်းကျင်လို့ယဟန်နာဖြစ်တာလည်းမဟုတ်လားခဲ့ရတောတပံတော်မှာခန္ဓာမြင်သေးတာဟိုကပညာတက်ခံတော်တယ်မင်းတို့ခန္ဓာကိုအခုမှဟာဒါရုပ်ပဲဒါအမှန်ပဲနဲ့ဒီလိုအခုမှမင်းတို့မြင်အောင်ကြိုးစားနေကောင်မဟုတ်ဘူးလေတွေ့လားဗျာဟာပရိညာတက်ခံတော့ပရိညာတမတပစ္စည်းအတ္တိတအတိတ်ကံဟောငါသိပြီးသွားပြီလေတွေ့လားဗျာဟာသိပြီးသွားလားညာနာဖြစ်နေလားညာနာဖြစ်နေလားညာနာဖြစ်နေလားညာကမရှိတာလားညာကမရှိတာဒါမှမဟုတ်ဒီမှာဘေးရမြင်လို့ချင်းဟိုမှာတက္ကမတွေကိုချိန်ထားရဆိုမှာတော့သူညာကရှိလို့ပေါ့တွေ့လားဗျာဟာဒီလိုပြင်းမာကြဖြစ်တယ်အဲ့ဒီမှာအပြစ်ဖြစ်သွားတာဘေးကနာကြီးတူဖြစ်သွားတာတွေ့လားဗျာဟာဟိုကာယကံဖြစ်တာမဟုတ်ဘူးဒီလိုလည်းသိကြအောင်ဗျာဦးဇင်းတို့အလိုမဟုတ်ဘူးလောကဆိုရင်လုံးတဲ့လူကအကုသို့အပြစ်ကြီးထင်နေတာဗျာအဲ့လိုမျိုးကြီးဒါကြောင့်သိက္ခာပုဒ်တွေကဦးဇင်းတို့မာတိကနဲ့မဆုံးဖြတ်ပါနဲ့မာတိကဆိုတော့ခေါင်းစဉ်ရှိသေးတယ်အကျယ်တဝင်းရှိသေးတယ်ဟုတ်လားဗျာဗရဘာဇနီဆိုတာရှိသေးတယ်ပုတ်စိတ်ပတ်စိတ်အကျယ်တဝင်းဆိုတာရှိသေးတယ်ဗရဘာဇနီဆိုတာနားလည်အောင်ပြောရင်ဦးဇင်းတို့ဝိနည်းငါးချမ်းအကျယ်ရှိတယ်လို့ပြောရဟုတ်လားဗျာဒါတွေအကျယ်လေးလားကိုကလို့မဟုတ်ဘူးမာရိကလေးလောက်တင်ပြီးလျှောက်ဆုံးပြန်တယ်မာရိကလေးနှစ်ဆောင်လောက်ဒွေးမာရိကလေးဆောင်ပြီးတော့တောင်ဝင်းမေကိုလျှောက်ပြောနေတာဗျာအဲ့လောက်အုံလုံးနဲ့မရဘူးအဲ့ဒါဆိုရောမယ်ဗျာ
ဣတိဣတုပုရဏဒုရိကာယမယဟံကိုဘာယံလက်မောင်း၌ဒိဋ္ဌဝကံ၍တဏီဝါနဲ့မတူဘူးနော်ဝါနဲ့တဏီနဲ့မတူဘူးဝါကပုတ်တပုတ်ကိုပဲပြီးပြီးတော့နောက်တပုတ်ပြောမပြီးခင်မှာဝါဆိုပြီးပြီးတာလားဗျာအခုကဥရဏဒုတိယကနေပြီးတော့ဘာယံနောက်တပုတ်ပြောင်းသွားပြီးတွေ့လားနောက်ဘူးနောက်တပုတ်ပြောင်းသွားပြီးတော့မှဦးဇင်းတို့နောက်တစ်မျိုးပြီးမယ်ဆိုလို့ရှိရင်အဲ့တော့ဝါမပေါ့တဏီလို့ပြီးရတယ်လားဗျာတဏီတဏီကဥရဏဒုတိယကယမယဟောင်းဤမယဟောင်းဤအာဟာရလမောင်းကိုအာဟာရလမောင်းကိုဒိဋ္ဌဝကံ၍ဒိဋ္ဌဝကံ၍အဲ့တော့သူကအမှန်သူအဲ့တော့သိပါလို့မဟုတ်သူ့မြတ်ချွတ်ချွတ်လာပြောနေတယ်ချွတ်ချွတ်ရှင်သူရိယသူတရားကိုဒီတရားတော့မသိဘူးဝီနည်းသွားကြည်ညိုတာအားကြောင့်ဦးဇင်းဝီနည်းတွေကြည်ညိုလို့မရဘူးဟဲ့လားဗျာဝီနည်းနဲ့တော့သူနေတယ်သူနေတတ်တယ်လို့နေပေါ့ဒါပေမဲ့တရားတွေမသိတော့အဲ့ဒါလည်းနားမလဲပေါ်သောသမောသူအဲ့ဒီသင်္ကန်းဝတ်ဖို့အတွက်ကိုခုနှစ်ရက်သမင်းမစားပြန်ဆန္ဒပြခဲ့ရတာဗျာအဲ့လောက်လုပ်ခဲ့ရပေါ့ဒါတရားမချတော့ပစ္စည်းချုံးပြောပြဗျာဘာယံဘာယံလက်မောင်းကိုဘာယံလက်မောင်းကိုမယဟောင်းရက်လက်မောင်းကိုတွေ့လားဗျာဒုတိယနေ့ကဂေဟတဝါကံ၍ဂေဟတဝါကံ၍မဟာဝနံမဟာဝနံတီးပွင့်များပုံမဟာဝုန်တော်သူသီးပွင့်များပုံမဟာဝုန်တော်သူမဟာဝုန်ဝုန်ပဲဝနတော်တော်ဝုန်လို့ပြောတာဗမာလူမျိုးရဲ့အကျင့်အဲ့လိုပဲရတချောင်းငွေလိုက်တဲ့ဟိုလုံးဒီနေလိုက်တဲ့ပင်ကိုပကတိဇလုံးမပြက်ပြောင်းထဲတာအဲ့လိုကုသလဆိုလို့ချင်းလဲတောက်လက်တိုင်းကုတန်ပဲဖြစ်ရမှာအာလုံးဒီနေချောင်းထဲပြန်ပြီကုသူဖြစ်တော့ပြန်ပြီအလူတွေကကုသူလို့ပြောမှသိတော့တယ်ဗျကုတန်ဆိုမသိတော့သင်္ကဟမှာလည်းသင်္ကန်အတူရဲ့အတိုင်းလေးနောက်ကတက်တက်လိုက်မှာထဲ့ပြန်ပြီးရရည်တွေကိုလုံးဝဒီရန်ချောင်းခင်တော့သင်ချိုးဟောအဲ့လိုအပူရီဓာတ်ထဲ့တဲ့အကျင့်ရှိတယ်ဗျာဒါမဟာဝုံကနေဝုံဖြစ်တော်လာတွေ့လာဗျာတီးပွင့်များဘုံမဟာဝုံတော်သူတီးပွင့်များဘုံမဟာဝုံတော်သူတီးပွင့်များဘုံမဟာဝုံတော်သူဆိုတော်ကြီးဆိုတဲ့ကောဗျာအသေးသေးအပွင့်နေအစုံတော့ထင်းနေများတဲ့တော်ဘောအဲ့လိုဆိုလိုတာပါနားလာဗျာတိပွင့်များဘုံမဟာဝုန်တော်သူတိပွင့်များဘုံမဟာဝုန်တော်သူဣဇောကဟိတဝါတဝင်း၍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 အဲ့တည်းအိုးလေးပါလေးပါလို့ရှင်အတွင်းထဲကိုအောက်ကိုရှင်းနေတဲ့ရောက်ဝင်ရောက်တာဒီလိုပြောင်းသွားတယ်သူကဟာတာရှင်းရပါလေးပါလာလို့ရှင်ပက္ကဆရှင်းမြောက်တယ်ဒီလိုမျိုးပြောင်းသွားထားလာဗျာသင်္ဃာဆိုလို့ရှင်ရေတွက်တယ်သင်းကြူတယ်အဲအဲ့တို့အနက်ကပြောင်းသွားတယ်ဂဟတနဲ့ပတ်သက်လို့အဲ့အယူဆလေးနည်းနည်းသိပေါ့ဣဇောဂဟေတဝါသက်ဝင်၍သိခာပရိပထမပါရာစီကသိခာပုဂ္ဂိုလ်သိခာပရိပထမပါရာစီကသိခာပုဂ္ဂိုလ်ပထမပါရာစီကသိခာပုဂ္ဂိုလ်အဲ့မှာသတ္တမိကိုလိုပေးတာနော်လက္ခဏလက္ခဏသတ္တမိကိုလိုပေးလက္ခဏဗျာပထမပါရာစီကသိခာပုဂ္ဂိုလ်ဝါမိထုနာဓမ္မသိက္ခာပုဂ္ဂိုလ်ဝါမိထုနာဓမ္မသိက္ခာပုဂ္ဂိုလ်ပထမပါရာစီသိက္ခာပုဂ္ဂိုလ်နာမည်ဖော်လိုက်တော့ဘယ်လိုဖြစ်နေတော့မိထုနာဓမ္မတို့လားဗျာအဲ့တော့ညာမဖြစ်ဘူးလို့သူမသိဘူးဦးဇင်းတို့ညာလုံးလုံးကိုသမုဒိညာဟောင်းမဖြစ်နိုင်တော့တဲ့အပြစ်က၄မျိုးရှိတယ်ဟုတ်လားဗျာသမုဒိညာမဖြစ်နိုင်တဲ့အပြစ်က၄မျိုးရှိတယ်အဲပထမမိထုံမိဝဲတာရယ်လူတတ်တာရယ်နောက်ဒီဘာတော့သူများဥစ္စာခိုးတာဟုတ်လားဗျာတမတမထဲ့လုံနဲ့ဥစ္စာကိုခိုးတာရယ်အဲလူတတ်တာရယ်ဇံမဖို့နိဗ္ဗာန်မရဘဲနဲ့ရတယ်လို့ကြွားလွှားပြောတာရယ်ဟုတ်လားဗျာအဲ့တော့ယံသမုဒိယံတော့မဖြစ်နိုင်တဲ့အပြစ်၄မျိုးပေါ့ပရမတ်ထယံမဖြစ်နိုင်တဲ့ဟာတော့ပရမတ်ထတရားမသိတာတခုတည်းတွေ့လားဗျာအဲ့လိုလည်းသိရသေးတယ်ငါတို့ဘာလို့ပရမတ်ထမဖြစ်တာတော့သောတာပန်ကြားဘူးလေယန္တာကြားဘူးလေယန္တာပြောနေဘာလို့မတည်တာတော့ပရမတ်ထမသိလို့အဲမနေ့ကပဲဒီလိုပြောပြတာတတ္တမမှာတသူတော်ကောင်းတို့ရဲ့တရားဆိုသူတော်ကောင်းဆိုအရိယာဘာလို့ဖြစ်တာတော့တပရမတ်ထတရားသိလို့တွေ့လားဗျာအဲတသူတို့တို့ကတွဲရဲ့ဗျာယဟန်အရိအရိယာနဲ့ပရမတ်ထတရားနဲ့ခွဲခြားလို့မရအောင်အဲ့ဒါသိရင်ဖြစ်ကုန်တာကြီးပဲပရမပါရောစီကသိက္ခာပုဂ္ဂိုလ်ပရမပါရောစီကသိက္ခာပုဂ္ဂိုလ်ဝါမေထုနာဓမ္မသိက္ခာပုဂ္ဂိုလ်ဝါမေထုနာဓမ္မသိက္ခာပုဂ္ဂိုလ်အပညတ်တေအပညတ်တေမပညာအမိမပညာမိ
မပညာအမိအပြင်မှာစကားပြောတော့မပညာသေးလို့နားလည်လားဗျာကိုတို့ပြီးတဲ့ဆိုတဲ့ကွာဟိုဘက်ကအပညာတွေမအပ်ပါဟဲ့လားဗျာအပညာတွေမပညာအမိမပညာတော့အနာဒီနဝတတ်တော့အပြည့်ရှိမှမသိဘူးတွေ့လားဗျာအနာဒီနဝတတ်တော့အပြည့်တုံးဆိုတော့မေးဆုံးမီဝဲချက်နဲ့အပြည့်ရန်အောင်မဖြစ်တော့တဲ့အပြည့်လူလုံးလုံးမတော့လူဖြစ်ပြီလေဗျာနားလည်လားဗျာအဲ့ဒါမှဒါတိမ်ဝင်တဲ့ယဟန်သမုဒိယဟန်တော့မဖြစ်နိုင်ရင်မဖြစ်နိုင်တော့တဲ့အပြည့်လေးမျိုးရှိတယ်ပါရာစီက၄ပါးတွေ့လားဗျာပရမတ္ထယံဘယ်သောအခါမှမဖြစ်နိုင်တဲ့အပြည့်တစ်ခုရှိတယ်ပရမတ္ထတရားမသိလို့တွေ့လားဗျာအဲ့လိုနားလည်ရတယ်ဦးဇင်းတို့အဲကြတော့ကောကတိမ်ဝင်တဲ့ယဟန်မဖြစ်နိုင်လို့ရှိရင်ပရမတ္ထယံဖြစ်အောင်လုပ်နိုင်ရတယ်ပရမတ္ထယံမဖြစ်နိုင်သေးဘူးဆိုရင်တော့မှသမုဒိယံနဲ့နေမယ်ဆိုဒီလေးပါးကိုရှောင်နေအောင်လုပ်ရထားလားဗျာအနာဒီနဝတတ်သောမိထုံမိဝဲခြင်း၌အပြစ်ကိုမမြင်သည်ဖြစ်၍နတတ္တနမတတ္တမြင်မမြင်သည်ဖြစ်၍နပရိသီရရာဇေဘဝအပြင်နဂရောတိမပြုနဟောတိမဖြစ်စသည်အပြင်ကရိယာနဲ့တွဲတဲ့ကရိယာပရိသီရတွေများခြင်းကြောင့်အဲ့တော့နောက်မှဓာတ္တဆိုတဲ့မြင်ခြင်းကရိယာရှိလို့အဲ့မြင်ခြင်းကရိယာနဲ့သွားတွဲတာနာဓာတ္တမမြင်သည်ဖြစ်၍တို့ပေါ့လားဗျာမမြင်သည်ဖြစ်၍ဘာလို့မမြင်တာရောဆိုတော့အဲ့ဒီဆိုတော့အဲ့ဒီမှာကတ္တာထည့်ပါဆိုလို့ရှိရင်အဲ့မှာကတ္တာထည့်ပြီးပါဆိုအဘိဝိညာပေတိဖြစ်စေ၏တဲ့ဘာလို့ဖြစ်စေတာတော့အရှင်တုတေဘယ်သူရောအရှင်တုတေအရှင်တုထည့်တာယဟန်ဘဝနဲ့ကျူးလွန်အောင်ပြောတာနော်အဲ့ဒါနားမလဲလို့သူ့ထက်မှမတူတော့သူ့တက်ကလင်းကားကြောင့်ကြောမှာဒီကောင်ကျော်မှာအထာကောအာယတမတော်တုဒိဋ္ဌတ္တတွေတွေ့လာဗျာ။အာ။ဒါပေမဲ့အဲ့ဘွားကျမှာအဘိဝိညာပေတိမှာရှိတယ်ကတ္တာကိုထည့်ခိုင်းမယ်ဆိုလို့ရှင်ဘုသူထည့်မလို့ဆိုလို့ရှင်အာယတမတုဒိဋ္ဌောဗာတဲ့တော့အာယတမတုဒိဋ္ဌောအဲ့ဒါအဲ့အေတံချက်နာလေးမှတ်ထားပါအာယတမတုဒိဋ္ဌောမရှိဘွားကျမှာပါပြီးပြီအာယတမတုဒိဋ္ဌောဒါအရှင်တုဒိဒီမာရိယလုတ်သွားဆောင်ဝဲကြတာတဲ့ဘာကြီးထဲရမလို့နဲ့အဲ့ဖြစ်တတ်တယ်ဗျအားကြောင့်ဦးဇင်းတို့ဆောင်ဝဲကနေမှကြာတာဒီလိုဆောင်ဝဲဖြစ်ရင်တဏှာကြီးပဲဗျဘလောက်ခဲအောင်မိမိတဏှာကြီးပဲဘယ်တိုင်းမိမိတဏှာကြီးပဲအဲ့တော့မှလေးတော့မဟုတ်လို့လေးတရားရေးပြီးနေရတာမဟုတ်လို့နိုးအပ်တဲ့မြန်သေးတယ်အဲဒီမှာရတဲ့ခါလေးလောက်သွားဟိုကျမှမစမ်းသားချင်းပင်မနေဗျဒီမှာကြည့်ရတာလဲနေ့ဆောင်ကြောင်တရားညဆောင်ကြောင်တရားတရားထိုင်တဲ့ပုဂ္ဂိုလ်တွေတော့အချိန်အများနေသေးတယ်စားတဲ့အစားတတ်တဲ့အချိန်ရောစားတဲ့တဲ့အချိန်တွေရောတရားထိုင်ကြရတဲ့အချိန်တွေရောဟိုတရားတရားကျင့်တဲ့လူဘဝတဏီကောမအရာဦးဇင်းတို့အများဆုံးမှသူ၈နာရီထိုင်တာ။ဟိုအရာတော့မကတော့ဖြစ်လာတယ်။အဲ့လောက်ကြီးအပင်မခံတာပြီ။ဟိုကျမှထပ်ပြီးတော့၄နာရီကအပင်မခံနိုင်တာပြီ။နားလည်လားဗျာ။ဒီမှာတွေကတိကျရတော့ကွာ။ပုဏာနာဒုတိယကာယ။ပုဏာနာဒုတိယကာယ။မယားဟောင်း၌။တဂရဏီနော်။မယားဟောင်း၌။ဝါမယားဟောင်း၏။ပတဝမက်ကြီး။ပတ္တဝမက်၌အဲထဂရဏီကမပြည့်စုံဘူးလို့ဆိုလိုတာပေါ့မယားဟောင်း၌ဆိုတာမယားဟောင်း၌ဆိုတော့ကဲမယားဟောင်းရဲ့ကဲခြေသလုံးကိုသွားပြီးပြီးဝဲပါတယ်တဲ့ကြောက်ဘူးလေနားလည်လားဗျာဒါကြောင့်အဲမယားဟောင်းရဲ့တကူလုံးကိုသိကြပြောဆိုတော့ပတ္တဝမက်ကြီးတွေ့လားဗျာပတ္တဝမက်၌ပရောစီရကြတဲ့မက်သုံးပါးရှိတယ်ပါဇတ်နဲ့စုံတာတွေအဲဒီအစွမ်းတော်လို့မစင်ယူတဲ့ဝိသမက်မှာမိဝဲတာတွေအဲအစွမ်းတော်တို့ကျင်သေးပေါက်တဲ့တတဝဲမှမမိဝဲတာလေအဲ၃ချက်ရှိအဲတချို့ကြတော့အဲ့လိုမဟုတ်ဘူးတွေ့ရအကုန်ဆက်တိုးတာဗျာတချို့ကောင်တွေကြတော့ညာကကြီးပြီးတော့အကုန်ဆက်တိုးတာအဲ့ဒါပုံကြောင်လည်းမထားဘူးချက်လုံးကြောင်လည်းမထားဘူးလူကြောင်လည်းမထားဘူးညွတ်တောင်သွားထုံးတိုးနေတာတချို့ကောင်တွေကအဲကြတော့အဲ့လိုနေရာတွေကြတာမဟုတ်ဘယ်နေရာကြတာတော့ဆိုလို့ချင်းမက်၃မက်ဘယ်နေရာတော့မက်၃မက်အကျဲချင်းပုံကိုယ်နဲ့ချက်မြဲဆိုမက်၃၀တောင်ရှိတယ်ဟဲ့လားဗျာအဲ့မက်၃မက်ထဲမှာအရှင်သူတင်ကဘယ်မက်မမိဝဲတော့သိအောင်လို့ပတ္တဝမက်ကြီးရပါလားဗျာပူရဏဒုတိယကာယမယဟောင်းဤပတ္တဝမက်ကြီးပတ္တဝမက်၌မယဟောင်းမှာပြီးဝဲလို့ကြတာမယဟောင်းပတ္တဝမက်မှာပြီးဝဲလို့ကြတာတွေ့လားဗျာမယဟောင်းလားတကူလုံးလားတကူလုံးဖြစ်နေတဲ့အနက်ကဟဲ့လားဗျာတကယ်ကဘယ်မှာပဲတော့ပတ္တဝမက်ပတ္တဝမက်လားအစိတ်လားတစိတ်တစ်ဒေသမှာသွားကြတာတွေ့လားဗျာတစိတ်တစ်ဒေသမှာကြပါလေတန်းနဲ့မယားဟောင်းနိုင်လို့ဟိုအဲ့လိုအပေါင်းစကလုံးသုံးထားရဆိုတော့ကောက်ရတာကပတ်တော်ပါမယ်တွေ့လားတစိတ်တစ်ဒေသဘောပေါလားဗျာတစိတ်တစ်ဒေသရဲ့ဆန့်ကျင်ပဲအပေါင်းဥပစာဆိုဘာဥစာတော့
เอกฤติอุปสาอะราเอกฤติอุปสานั่นแหละครับโอ้เจ้ามาตั้วบาอุปสาลงสร้างนี่เว้ยครับเอกฤติยุเอกฤติอุปสาไอ้อะรุณณีฤติราบ่อแท้มาแล้วณีดีมาแล้วณีอะราบ่จ้องมีเลยติจินสาแห่แท้กว่าตบบอกล่ะดาเรตรุดีตบจ้าได้ปู่กูเลยมีเลยมั้ยหละครับปုံเตยื้อมีเลยครับอะอย่างนี้เรายื้อหินยื้อลั่วได้အဓိပ္ပာယ်အစအဆုံးသိခြင်းမကြော်ပဲနဲ့အကုန်လုံးလို့ခြံရံရလည်းသုံးချမ်းလုံးကလည်းလိုရတယ်မိလည်းမမိတော့ဘူးတခါတည်းနဲ့လည်းပြီးခြင်းလည်းဆိုလို့ချင်းလို့ချင်းခုန်ခွပြီးတော့အကုန်လုံးသူရွေးရလို့နားရလားဗျာအဲ့လိုဆောင်းဝဲမြင်ပြီးသွားရင်နားအေးတယ်အ ਨੇ စုံတစ်ပါးစီရတဲ့ဘွဲလိုရမှာဦးဇုံတို့ခေတ်ကဆောင်းဝဲခေတ်ဖြစ်နေလို့ဘွဲရရင်တက်တယ်လို့ပြောရဘာမှလည်းအမှန်မတက်ဘူးဗျာသူ့သာဆိုင်တော့ဘယ်လိုရှိမှမသိဘူးသူကတက်တယ်လို့နေအောင်မှာအဲ့ဒါဘွဲလိုဦးစားပြီးတဲ့ခေတ်ဖြစ်နေလို့ဘွဲတော့လုံလိုက်ဒီပြောတယ်ဒီဘွဲမရထားလို့ရှင်ဦးဇင်းတို့ဘယ်လိုလုပ်သင်မေးမလို့ဘေးရအာသူတော်မမောင်သေးပဲနဲ့ကွာဘယ်နဲ့ကြနေဖြစ်လာမှာပေါ့အားကြောင့်မလို့လို့ကိုယ်လည်းကောက်လို့ထားရတဲ့အတိုင်းဟိုဒီရရေဘွဲမရခင်နေဒီတတ်ထားဖို့ရတာလေဘွဲမရခင်နေတတ်ထားရတာလေတိတ်ခတ်တုံ3ခြေတိတ်ခတ်တုံ3ခြေဘေထုနံတချင်းတူတော့သူနှစ်ယောက်တို့ဤဥစ္စာဖြစ်တော်တချင်းတူတော့သူနှစ်ယောက်တို့ဤဥစ္စာဖြစ်တော်ဓမ္မအကျင့်ကိုအဘိဝိညာပေသည့်ဖြစ်စေ၏အဘိဝိညာပေသည့်ဖြစ်စေ၏ဒီနေရာမှာဖြစ်လို့ပြေးတာနော်ဝိညာသိစေဤဒီလိုပြေးမနေနဲ့ပေါ့အဘိဝိညာပေသည့်ဖြစ်စေဤမှားလို့မဟုတ်ပါနဲ့ဒီကပြောတော့မှားမှန်မှန်ဆောင်းမွေးမှန်မကြိုက်တော့လဲအောက်ခံနံသူတို့အဲ့ဒီရောက်လို့ပြေးရဟုတ်လားဗျာသာထုမရဟောင်းသည်သာလို့ပြောမှတော့သူမိမဟုတ်လားနော်မရဟောင်းပုရဏဒုတိယကာအချိန်မှာအဲ့ဒီလေလေသာထုမရဟောင်းသည်ဒေနာထို့သို့မေထုံသုံးကဖြစ်စီကာများဖြင့်ဝါထို့သို့မေထုံသုံးကဖြစ်စီခြင်းကြောင့်ဝါထို့သို့မေထုံသုံးကဖြစ်စီခြင်းကြောင့်တပုတ်သေးကိုနောက်တပုတ်မကူခင်ပြီးလို့ချင်းဝါနဲ့ပေါက်ပြရတယ်တွေ့လားဗျာဓမ္မံကိုဝန်ကိုဓမ္မံကိုဝန်ကိုဂန်နှိယူ၏ဂန်နှိယူ၏ဒီအောင်တော့ပြန်လဲကြပါလားနော်အမှတူကအပညာတိသိခပရိမာလက္ခဏာပုတ်ရှိတယ်နောက်ပုရဏဒုတိယကာယမှာသက္ကရာနိပါဠိတော်လေးရှိတယ်သက္ကရာလေးတော့တခြားပြောတာမဟုတ်ပါဘူးမရဟောင်းနိုင်ဘူးပြောလိုက်တာတိုက်ရိုက်ပေးတာမဟုတ်လို့မုတ်ချထလို့ပေါ်ထလာဗျာအဲသက္ကရာနီးမှာမုတ်ချထလို့ချက်မှတ်ထားပါဘူးအမုတ်ချထပါဠိတော်လေးကမရဟောင်းဤတွေ့လားဗျာပါဠိတော်လေးကဘာရောမရဟောင်းဤသူလည်းမရဟောင်းဆိုတော့ဒီမုတ်ချထဟုတ်လားဗျာဒါပေမဲ့အဲ့လိုဤလို့ပြီးရင်တော့ပါဠိထထရမှာမဟုတ်ဘူးပတ္တဝမဂ္ဂီလို့ထပ်ထည့်ရမှာလားဗျာအကယ်၍ပတ္တဝမဂ္ဂီမထည့်ဘဲနဲ့မရဟောင်းဤပတ္တဝမဲ့နိုင်လို့ပါဠိတန်းမပါဘဲနဲ့အတည်းထည့်ပေးလိုက်တယ်ဆိုရင်တော့အဲ့ဒါဥပ္ပစာဖြစ်သွားပြီတွေ့လားဗျာအာသောပေါက်လားအာပုရဏဟောင်းဒုတိယဆိုတာအဖော်ဘောရာကြီးဘောရာကြီးဆိုတာအဲ့ဒါပြောတာမင်းဘောရာကြီးရောနေဆိုတာဒုတိယဆိုတာအဖော်အဲ့ဒါပုရဏဒုတိယမရဟောင်းကျေတော့ပြန်လဲကြနော်ဒီတော့ရွေးချယ်ပေးခဲ့တာဗျာတော်တော်ဟာတွေမမေးဘူးတားလွယ်လုံးနိုင်မမေးဘူးကဲအဲ့ဒီစကြီးရောက်အဲ့တော့ညက်ကောက်တွေဟာဖြစ်တယ်လို့နာမည်ကြီးတဲ့အရာတွေအများကြီးရှိတယ်အဲ့လိုတွေဒါပေမဲ့ဦးဇုံတို့ကျတော့အဲ့ဒီတိုင်းနားလည်ရတယ်ဗျာသမတ္တိမှာအလေးပုတ်ကောက်တဲ့အခါမှာတဏ္ဏဆက်ကိုကောက်ရတယ်တဏ္ဏကောက်တဲ့အခါမှာဒွန်သမတ်မှာဂုံဂုံလေးဆက်เสียဂုံဖို့မရှိသည့်အတွက်ကရိယာကိုအကြောင်းပြု၍အချင်းချင်းငဲတကဲသို့ဖြစ်သောအညာမညာဘက်ကတဏ္ဏသည်ဌာနုပစာအပြင်ရည်လို့ပုံစံဆိုရတာလားဗျာအဲ့မှာကရိယာကိုအဲ့ဒီမှာဘာကရိယာရောလို့ကြည့်ရတယ်ဗျာဒါဒွန်သမတ်ကိုတမန်ဆက်တော့မယ်ဆိုရင်အမြဲတမ်းကရိယာကိုကြည့်ပါဒါမှတ်ချက်အဲ့လိုလူမျိုးဆန်သာဆက်သက်ဆက်သာဗာဆက်မှန်လို့ဖြစ်နေတယ်အဲ့ကျေမှတ်ချက်ရေးနေလေဒွန်သမတ်တမ္ပန်ဆက်ရာ၌
ဒီနေရာမှာသတိထားကြတော့ဟိုမှာဆိုလုံးဝရေးစရာမရှိတာဗျာ။အဲဆိုတော့နေလဲဆိုနေတာ။ပုံပေါင်းသိမ်းသမ်းမသိဆိုနေတာဗျာ။ဒါပေမဲ့ဒီကရန်ကြောင့်နားမလဲ။အသတိလေးလုံတာအဲ့လိုလေ။ဒွန်သမတ်တန်ပန်ဆက်ရာ၌ဒွန်သမတ်တန်ပန်ဆက်ရာ၌ပြီးလားဗျာ။အာကရိယာကိုအရင်ကြည့်ပါအဲ့ဒါမှဆက်တယ်ကရိယာကိုအရင်ကြည့်ပါအဲ့တော့တော့ပုဂ္ဂိုလ်များဥစ္စာဘေးကြီးဆိုလို့ရှိရင်ပြီလားဒွန်သမတ်ပုတ်ဘေး၌ဒွန်သမတ်ပုတ်ဘေး၌ကိစ္စတိကရိယာပါအံဒါဒီစနစ်တွေပဲအခုဒီလိုပြောတဲ့စကားတွေကဦးဇင်းတို့ဝယ်ဖတ်တဲ့စာအုပ်တွေမှာမပါဘူးလို့ဦးဇင်းတို့သိမောအများကြီးသာပေးဝင်နေတာဗျာအမှန်ဒီလိုစာအုပ်ဗလာစာအုပ်တို့ကိုဦးဇင်းတို့စက်သိန်းလုံးပေးရမှာဟိုဟာဒီလိုဒီစနစ်တွေမှာတော့ကျတော့သိမောအများကြီးသွားပေးရတာလို့ဒီဒီမှာဒီစနစ်တွေအကုန်ပြောပြတာဗျာအဲ့ဒါမချက်ဖဲရတဲ့ဒီတွေဗျာကိစ္စတိကရိယာပါအံဝေလဖာတိတဲ့ဒီစနစ်တည်းနဲ့ပါဝင်တပင်တမန်လောရတာအတိုင်းပဲဒီစရိကရိယာပါအံပြီလားဗျာဟာတွားချင်းကရိယာကိုဩရုပ်ညီလေးရတွားချင်းကရိယာကိုဟိုနောက်ကကြတော့အကြောင်းပြင်းဖြစ်တော့ပြီးပြီလေဟဲ့လားနော်နောက်ကတွေကတူပြီမဟုတ်လားဗျာဟာအဲတွားချင်းလေးကိုဦးဇင်းတို့ကောမာလေးနဲ့ရေးထားဘူးကောမာဆိုတာမျက်တော်နှစ်ခက်ကလေးသူတို့ကကောမာလို့သုံးတယ်ကောမာနူးဆိုလို့ချင်းအရေးကြီးတဲ့ပုဂ္ဂိုလ်လက်ညွန်ပြတော့သွားချင်းကရိယာဗာကရိယာတော့ဆိုတာဟိုလုံးပြတော့ဘောကြတဲ့မှာကျရင်ဒီစကားပြောကန်းတွေကိုကောမာနှစ်ခုနဲ့လာကောမာတစ်ခုလဲဆိုလို့ချင်းတွေးတဲ့စိတ်ထဲမှာစကားပြောတော့လာတယ်ကောမာတစ်ခုလဲဆိုလို့ချင်းအောက်ကောမာဆိုလို့ချင်းဒွန်သမတ်တွေကိုပြအထက်ကောမာဆိုလို့ချင်းပုတ်ဖြတ်ကိုပြအဲ့လိုမျိုးသွားခြင်းကရိယာကိုဟုဆိုသုနာတိကရိယာပါအံနှလုံးတော့မကြည့်ပြတော့မနော်ဘာလို့ဆိုအညမရဲ့ဘက်ကတမန်နဲ့နောက်ပါဆိုရတယ်တူတူပဲလေဟဲ့လားခင်ဗျာအဲ့ခုလေးဦးဇုံမကြည့်တတ်ဘူးဖြစ်မှာသုနာတိကရိယာပါအံကြည့်တော့ကိုယ်ဘယ်လိုရေးမလို့ငါကြားခြင်းကရိယာကိုပြီးပြီလေးတာပဲငါကြားခြင်းကရိယာကိုဟုဆိုရိုးပြုပါခဲ့အဲ့ဒါတော့တမတ်တွေပြီးသွားပြီကိတ်အတွက်လည်းပြီးသွားပြီနောက်ဆုံးပုတ်တွေနောက်ဆုံးပစ္စည်းတွေကောက်မှာလားဗျာပစ္စည်းကလည်းပုံလုံးကောက်မှာလားတရိပစီကလည်းဘုံလုံးကောင်းအောင်ပါလေ။တမတ်ဘုံလုံးကလည်းအဲတမတ်ဘုံလုံးကောင်းအောင်ပါလေ။အဲဒီဘုံလုံးမကောက်တာတခုပဲရှိတယ်။မတူတော့ဘူး။ဘုံဘီတမတ်။တမတ်လည်းဘုံလုံးကောင်းသေးလေ။ရသဘုံလုံးတော့တမတ်ဘုံလုံးရကထုံမုတ်ချာထာလူပစာတို့ဖြင့်မှတ်တော့မင်းသားတရတ်ရဤဒီဘုံလုံးကောင်းတော့တွေ့လာပြန်။ဟုတ်။တမတ်မှာ။အဲတရိမှာကျတော့နောက်ဘုတ်ကပစ္စည်းဖြစ်နေလို့နောက်ယူကောမှာပေါ့ဒီကပစ္စည်းအရာကထုံမုတ်ချထာလူပစားတို့ဖြင့်မှားတော့ဒီတကြီးတရရဤတွေ့လားအာသူပစ္စည်းရတွေ့လားဗျာအာသူကလည်းတဘုံလုံးနဲ့ကိုကောက်တာပဲတွေ့လားဗျာပစ္စည်းရသာမိလားတဘုံလုံးအရာပဲကောက်တာပဲကိတ်တပစ္စည်းအရာကထုံမုတ်ချဖလူပစားတို့ဖြင့်မှားတော့မုတ်ချကာရဏုပစားဖလူပစားတို့ဖြင့်မှားတော့ဖရတရရဤသူကြတော့ဥစ္စာမတင်ပြရသူဒီမှတင်ရမှာလားဗျာအာအဲတမတရိမှာကြတော့ထာလူပစားနော်သမထနေမှာကျွန်တော်ထာလူပစာအမြင်ရရင်ဒီနေ့အဲ့ဒါကိတ်ကိုသင်တော့မှာဗျာအဲ့ရေးမယ်ကိညာကောကိညာကောအဲ့တခုကြမ်းနေတယ်အဲ့လိုတွေတည်ပြီးမှဦးဆုံးဖတ်ကြည့်ကြည့်ပုံစံပဲပုံစံတန်းရအခုပုံစံတော့မတမြတ်နဲ့မြတ်မနဲ့အသေးဆုံးကြည့်နေတာဗျာဟိုတထိုင်နေတဲ့တော့မှာတပိုင်းလုံးကုန်သွားမှာဦးဇင်းဒီလိုပြောတဲ့နေ့တွေ
တထိုင်မဲဘာမှနားမလဲပဲရိုးချက်ခဲ့တော့ဟောတာတထိုင်ရတပိုင်းလုံးပဲဗျာအာဒီဘပုစုပြားမြေကြီးဆိုလိုအာကြီး15ရဲ့မြင်ချက်နဲ့မဟုတ်ဘူးဗျာအဲ့လိုကြီးငိုရဲစိတ်မရှိတာဘူးနားလဲတော့ကိုတော်စိတ်မရှိတော့ဘလို့စိတ်မရှိတော့မကြည့်ချင်တော့ဘူးပြောတာဗျာမကြည့်ပဲရောက်ကျင်တာဘာလို့မျိုးလဲစာဆိုတာမကြည့်ပဲရရင်ဘလောက်ကုန်ရှိတော့ကောအေးစေးတဲ့နေရာလေးလေအခုကဒီစာကြောက်ကြသွားဖြစ်နေဗျာဖရာအာတော်ကဝိရဇံခေမအိဒံမင်္ဂလဗုဒ္ဓမံမင်းစာလို့လို့စာသင်တဲ့ကျက်သိမင်္ဂလာရှိအောင်လုပ်ပါကွာတရားဟောလို့လည်းဘာဝင်ကောင်းမှမသိဘူးခေါင်းနဲ့ကိုက်နေကုန်ပြီဓမ္မဂရိကလူတွေကြိုက်ပါမလားလူတွေကြိုက်ပါမလားဖះပြောလေလူလူကြိုက်ကြိုက်မှမကြိုက်ဘူးလေမမှန်လို့လေတွေ့လားဗျာဟုတ်ကောင်းကောင်းကင်နေနေရတယ်ဘလို့ဟောအဲ့ဖះမကြိုက်ဘူးမှန်မှမှန်တော့ကျွတော်ဝင်ဟောတော့မဟုတ်ပဲနဲ့ကြားဖို့ဟောတာဖြစ်တော့အဘယ်ကိစ္စဖြစ်ဖြစ်ဗျာအဲ့လိုမျိုးအာတော့ကံတော့ကခင်ရဟုတ်လားဗျာဟုတ်တော့ဓမ္မစီလေဦးဇင်းကိုဆယ်ရေကပြထားလိုက်မယ်အရှင်မင်းဒီမှာဓမ္မစီလေးရမယ်ဗျာဟာတေတော်ပြပါမလားတော့မလုပ်နဲ့ဒီနေ့9မိနစ်အချိန်ရင်9မိနစ်ပဲလေနားလည်လားဗျာကျန်တဲ့ရအဲ့ဝေပဲအောင်းအောင်ကိုလည်းမဆိုင်ဘူးကိုလုံးကိုတက်တဲ့တော့လုပ်ပြီးပြီတပစီလဲချင်းတဲ့အရေးကြီးတဲ့ပရိယပရိပါလုပ်နေရှိသေးတယ်ဟုတ်လားဗျာအဲကြောင့်တော့တခြားသောနဝကံမကိစ္စတွေတဲ့ပရိယပရိပါကိစ္စကိုဦးစားပေးရတယ်ဒါမှသာသနာပြုတော့ပေါ့ဟုတ်လားဗျာအာဒီလိုလို့မဟုတ်ရောက်ဆိုင်မလို့ဟိုမှာဆောင်ပြင်းဘုရားပြောတယ်မင်းမှဆောင်ပြင်းကြည့်တာအဓိကမပြင်းကြည့်ဘူးဗျာမပြင်းကြည့်လို့ဒီမှာထင်းနေပါရင်ပေါ့နေတာဗျာအဲမင်းဒီမဟုတ်တာကွာအလုပ္ပန္နနံနုဘန္နနာကုသလနာဥပါဒါယဝါယမောအဲမသိသေးတဲ့တရားသိအောင်မင်းအဲ့ဒါဝါယမောကျိုးစားနေဟုတ်လို့လားအဲ့လိုတော့မဟုတ်ဘူးဗျာအဲ့ဆိုမင်းလူပြင်းမဲ့တယ်တွေ့လားကရောင်းကြိုက်ပြမင်းနဲ့နားလည်ပါဗျာဘုရားပြောတဲ့ဝိရိယဗာမမသိညာမမသိသင်တော့တမတ်ပဒံလို့တော့ကရောင်းကြိုက်ပြီးသင်တော့ပေါ့နေတယ်အဲ့လောက်နဲ့မရဘူးဗျာဘုရားမရှိကြူအဲ့ဒီဝိရိယတွေကိညာကောပြီလားဥပ္ပစာကောင်းပြီကိညာကောဥပ္ပစာကောင်းတော့မယ်ဆိုလို့ရှိရင်ဦးဇင်းတို့တမတ္တတိကိုအရင်ပြန်ပြောမယ်ခင်ဗျာတမတ္တတိဥပ္ပစာကတဏ္ဍဆက်ဌာနဥပ္ပစာကောင်းတဏ္ဍဆက်ကိုဘာကောင်းတော့ဌာနဥပ္ပစာကောင်းတယ်เนาะအဲ့ဒါရှုပ်ပြန်ဆက်ပြန်ဟုတ်လားခင်ဗျာဟေးတမတ္တတိလို့သူချသိအောင်လုပ်ရတာဒီကြရရေးရရေးတက်ခြင်းပေါ့အဲ့တော့ဆိုဦးဇင်းတို့ဒီသူ့သမီးယူထားရတော့ဘူးဖတ်လည်းပဲဦးဇင်းတို့ယာပြသားကြီးဖြစ်သွားလိမ့်မယ်အဲ့တိုင်းတမတ္တိညက်ကောင်း၌ညံကောင်းလို့စာအများကြီးရတော့မဟုတ်ဘူးသဘောပေါက်လို့စာလည်းအများကြီးရတာဦးဇင်းတို့ဂျန်ရသုံးချောင်းနဲတာမဟုတ်ဘူးအနည်းနဲ့ရမှာဟုတ်ပဲအမကျိုးနဲတိုင်းမဟုတ်ဘူးဂျန်ရသုံးချောင်းမှာဒုတိယနေ့တွေဆိုလို့ရှင်လည်းအဲ့တကူအပုံလိုက်ရည်ရှိသေးတယ်အများကြီးဟာဝန်နိုင်နဲတိုင်းမဟုတ်ရှိသေးတယ်အဲ့တော့အောင်းအောင်လောက်လေးကအဲ့လောက်ကြီးမလုံနဲ့ကြောက်စရာမဟုတ်ဘူးဒီလိုပြောတဲ့စစ်ပြည့်ရေသွေးအေးလေးနဲ့အာတော့ကံတွေ့လာပါရဲ့ကျက်တည်မင်္ဂလာရှိရှိနေနဲ့အေးချမ်းချမ်းလောက်အဲ့လိုမျိုးအပြင်းလည်းမကြီးနဲ့သွေးအေးနဲ့အေးချမ်းချမ်းလေးလောက်အဲ့ဒါဆိုရင်ဒီသိမင်းနဲ့လည်းရင်ဆိုင်ပြီးသားနောက်သိမင်းရဲ့ရင်ဆိုင်ကြီးကတော့အကျိုးဘာမှမလုပ်ခဲ့ရသေးဘူးအကျိုးတရားမကျင့်သေးလို့သိမင်းရဲ့မပေါ်ပါသလိုမရဘူးလာတော့ကိုတော့အဲ့ဒါကြီးဘာလို့အချိန်ပြုံးနေတော့လဲခေါ်မှာပဲဖေဟာနားလည်လားဗျာသိမင်းနဲ့လည်းရင်ဆိုင်ပြီးသားဖြစ်အောင်အဲ့လိုအေးချမ်းချမ်းလောက်ရတဲ့အတိုင်းအမှမကွာဘုံကနေစာဝတ်ကြီးကိုတပိတော်တော်ချပြောတော့ကြောက်သွားမနေနဲ့ဗျာတပိတော်တော်ကတော့တောင်ကြီးပါတယ်ဆိုဖွာအောင်ဖလိုင်းကြီးပါတယ်ဆိုလေအောင်ညွတ်လားဗျာကြိုက်တဲ့အဘုံကကိုညာအောင်ဖြစ်သွားမှာညွတ်လားဗျာအဲ့လိုတတိရှိရဒါမဲ့နားလည်မှာတော့နားမလည်တတိမရှိဘူးကြောက်တယ်တမတတိညကောင်းနားပြီလားနှစ်ပုတ်ဆက်တန်ပန်းကိုဒါပြန်ချို့ပြန်ချုပ်ပြရတာဗျာသံပံကိုဌာနုပ္ပစာအားဖြင့်ကောက်ခဲ့ဤဌာနုပ္ပစာအားဖြင့်ကောက်ခဲ့ဤကိညာကောင်းနိုင်မှုကိညာကောင်းနိုင်မှုဓာအယကိညာကောင်းနိုင်မှုဓာအယစိတ်ဓာပါတည်၍ဒါလည်းမြန်မာနိုင်ငံမှာမရှာနဲ့ဘယ်ဆောက်ထဲမှမဟုတ်ဘူးဗျာလွယ်လွယ်လေးပြောင်းပြောပြတာခိုက်အောင်ရေးထားတာလွယ်အောင်ပြန်လို့မုံနေတပြီတော့
ကျူတင်ပြီးစဉ်းစားတာလည်းမဟုတ်ဘူးဒါတပည့်တော်ရဲ့ကိုလည်းပဲမြန်မြန်သိကျင်တယ်သူတော်ဘုရားလည်းမြန်မြန်သိကျင်တယ်စိတ်စီရနေတာသူ့အတူပေါ်တဲ့ဉာဏ်နေဖေကတင်ကုန်ပဋိဉာဏ်နဲ့ရှာတာတော့ဘုရုံကနားလည်းအောင်လို့မလို့တီးထွင်နေရမှာမဟုတ်ဘူးဖေကလလွယ်လေးတွေလို့သာလို့မျိုးတွေတော့ဘုရားချင်ညိုတော့လို့တယ်ဘုရားချင်ညိုတဲ့အဉဏ်တွေကသူ့အတူပွင့်နေဖေကအခုဒီလိုကြီးပြီးသားတဲ့ဥစ္စာတွေကဥစ္စာတို့ဘယ်ဆောင်ဖက်ဖက်မရဘူးတော်ဘလုံးနာမကြီးတဲ့ဆောင်ဖက်ဖက်ဖေကဒါကလို့မပါဘူးဖေကဒီမဲ့ဓာအယစိတ်ဓာတ်ပါနေ၍ပြီလားဗျာစိတ်တည်အာယုံနဲ့မကင်းရကစိတ်တည်အာယုံနဲ့မကင်းရကအာရမဏပစ္စယတတိကိုအာရမဏပစ္စယတတိကိုဟောဥစဉ်တို့တာမန်ကောက်တဲ့နေရာမှာဘာပြောင်းကောက်ပြီးတော့အာရမဏပစ္စယတတိဟာဘာဖြစ်လို့တော့စိတ်သည်အာယုံနဲ့မကင်းလို့တွေ့လားဗျာဘယ်စိတ်မဆိုအာယုံနဲ့မကင်းဘူးသဘောပေါက်လားဗျာအာယုံနဲ့မကင်းဘူးအဲ့စကားလေးတွေအရန်တန်ကြီးကြီးတယ်ဒါကဘုရားတရားထုတ်ခြင်းနဲ့ဆိုလို့ရှင်ကိုတရားရှုခြင်းနဲ့စိတ်သည်ဖြစ်ခြင်းနဲ့ဆိုလို့ရှင်တရားသိတဲ့ဉာဏ်လေးဖြစ်ခြင်းဆိုတော့အဲ့ဉာဏ်အာယုံဘာတော့အာယုံသိရတယ်တွေ့လားဗျာအခုကအာယုန်ကြီးရကဲဦးဇင်းတို့လေနဲ့သွားအောင်ပြုနေတဲ့အာနာပါနကဲပရမတ္ထတရားထဲမှာဒီတရားဒီပရမတ္ထလို့ပါလားမပန်ရတဲ့တရားမဥစဉ်တွေ့လို့မရဘူးတွေ့လားဗျာဒါပေမဲ့ဦးဇင်းတို့တရားကျင့်နေလို့ထင်သွားတာမဟုတ်ဘူးသူကအဲ့မှာဒီဆိုရင်ဦးဇင်းတို့မလားမထီဘူးလားထီတယ်ထီမှန်းသိရလားထီစိတ်လားထီစိတ်လို့သိမှတရားတွေ့လားဗျာလေလို့သိရင်ပြင်းညံ့အာနာပါနတတိပြင်းညံ့တွေ့လားဗျာအာနာပါနဓမ္မဖြစ်ခြင်းလို့ရှင်အဲ့ဒါမှထီတာစိတ်ထိနေတာရုပ်တွေ့လားဗျာအဲ့လိုသိရတယ်အာနာပါနမှာသူကသမထရှုနေနဲ့ဝိပဿနာရှုနေနှစ်မျိုးရှိတယ်လို့ကအဲ့တော့ဦးဇင်းတို့တရားအနေနဲ့မရှုပြဉ္ညာအနေနဲ့သွားရှုတော့တရားရှုတော့မဟုတ်တော့ဖြစ်သွားတယ်တွေ့လားဗျာမရှုလို့မဟုတ်ရှုတရားပေါ့အောင်ပေါ့အောင်ရှုရတယ်လားဗျာအာယုန်နဲ့မကင်းရကအာရမဏပစ္စယတတိကိုအဲကိညာကောက်မှာကိညာကောက်မှာဥပ္ပစာကောက်တော့မယ်ဆိုလို့ရှိရင်ဘုရုကောက်မလို့အာရမဏပစ္စယတတိကိုရပါလားဗျာအာရမဏပစ္စယတတိကိုဥပ္ပစာကောက်ဒါရမောချာကောက်ရှိပြီးပြီပစ္စည်းရလည်းပဲပုံလုံးရကောက်ရှိပြီးဆိုတော့ဂျားတော့ဥပ္ပစာကောက်ကြမ်းတယ်မလားဒါမှမဟုတ်အလယ်မှန်တော့ဘာကောက်မလို့ဥပ္ပစာကောက်အေးဘာဥပ္ပစာကောက်မှလဲဘာဥပ္ပစာကောက်မှလဲဥပ္ပစာတင်ပြုံးပြန်ပြန်ဥပ္ပစာတင်တော့မယ်ဟေးဆိုရင်ပြုံးပြန်ပြန်ရတယ်ဗျအတက်သွားရင်လွှဲသွားတာဥပ္ပစာတင်ပြုံးပြန်ပြန်ဦးဇင်းတို့မှာကာကြီးရေးထားတာကိုကာကြီးရေးထားတဲ့စာရေးကိုလင်းစွဲလင်းလို့ဝချီသွားပြီလင်းစွဲလင်းလို့ဝချီသွားလင်းလို့လားဆိုပြုံးပြန်နေတာလားပြုံးပြန်နေတာတော့အောက်ဝချင်းရပ်ပလက်ဖြစ်နေတွေ့လားဗျာအဲ့တော့ဘာလို့ဆိုရပ်ပလက်သွားပတ်တယ်မမှားပြီဗျအောက်ပြန်ပြီးတော့လွတ်ကြလို့ကြီးတော့ကာကြီးဖြစ်နေတွေ့လားဗျာအဲ့လိုလည်းဖြစ်နေဦးမယ်ပြုံးပြန်မြင်မှာအတက်ဥပ္ပစာဆိုတဲ့သဘောတရားအတက်မြင်အဲ့လွဲပြီတွေ့လားဗျာဥပ္ပစာတင်ပြောင်းပြန်မြင်ပြောင်းပြန်မြင်ရာ၍ကဲအာရမဏပစ္စယတတိလေပစ္စယလားအကြောင်းလားဒါမဲ့အာရမဏပစ္စယတတိကိုကောက်တာလားအကြောင်းကောက်တာလားအကြောင်းပါအကြောင်းကောက်ရင်အကြောင်းရဲ့ပြောင်းပြန်အကျိုးဘာဥပ္ပစာတော့ဘလူပစာနားလည်လားဗျာခုမတော်ကဥစ္စာသမတတိမှာထားဥပ္ပစာတခုတည်းနော်ဒီမှာပါတော့ဘလူပစာတွေ့လားဗျာကြက်တာမဟုတ်ဘူးအဲဥပ္ပစာဆံမောင်တက်အောင်မရေးနိုင်ဖြစ်မယ်ဘယ်လိုပြောတာဗျာအတိုင်းတကယ်ရေးရတာပြောင်းပြန်မြင်ရပြောင်းပြန်မြင်ရ၍ပြီလားအာရမဏပစ္စယပစ္စယကလိုက်တာတော့အာရမဏပစ္စယမှာပစ္စယဘူးဒီအကျိုးကောက်တာလားအကြောင်းကောက်တာလားအကြောင်းကောက်တာအကြောင်းကောက်တာပစ္စယဆိုအကြောင်းလေ
ပစ္စယဟူသည်ပစ္စယတတိကိုကောက်ပါဆိုတော့သူကပစ္စယဆိုအကြောင်းကိုသူကောက်ထားတာဥပစာတဏ္ဍောတော့အကြောင်းရဲ့ပြောင်းပြန်တယ်မလားဗျာပစ္စယဟူသည်ပြီလားပစ္စယဆိုအကြောင်းမလားပစ္စယဆိုတော့အကြောင်းတရားဟိတုအကြောင်းတရားဒိဋ္ဌာနအကြောင်းတရားပဘဝအကြောင်းတရားအများကြီးပေါ့ဦးဇင်းတို့အကြောင်းဟောတဲ့ပုဒ်လေးပစ္စယဟူသည်ပြီလားဗျာအကြောင်းကောက်ခြင်းဖြစ်၍အကြောင်းကောက်ခြင်းဖြစ်၍ဦးဇင်းတို့တိတ်အများကြီးဆိုပြီးတာဒါမျိုးတွေမပါဘူးနီးတွေကအဲကြောင့်ဘလို့ချက်ချက်မရတာနောက်တစ်ဖို့လာတခါချက်ရပြန်နောက်တစ်မျက်လာတခါချက်ရပြန်ဒါအပြီးပြီးတော့တခါရဲတလုံးသင်အဆုံးမြင်တစ်ချက်သင်တစ်သက်မြင်နောက်လာမသင်တော့နဲ့နားကြီးလို့အဲ့လိုနေတာဗျာအကြောင်းကောက်ခြင်းဖြစ်၍ပြီလားဗျာအာပစ္စယဟူသည်အကြောင်းကောက်ခြင်းဖြစ်၍အကြောင်းဤဖြောင်းပြန်တယ်တော့မယ်ဗျာအကြောင်းဤဖြောင်းပြန်အကျိုးအဲ့လိုခဏရောက်တဲ့ပြောပါရယ်စနန်းနဲ့အင်ဂျင်နီယာဆိုတာစန့်ကျင်ဘက်ပေါ့အင်ဂျင်နီယာဆိုစန့်ကျင်ဘက်ကိုသူကယူရတယ်အလင်းဆိုရင်အမောင်းပုရုဇဉ်ဆိုရင်ရိယာစန့်ကျင်ဘက်ကိုရှိတယ်တွေ့လားဗျာแต่กูปุรุษเนဖြစ်နေလားအရိယာနဲ့စန့်ကျင်နေလားအရိယာနဲ့စန့်ကျင်နေတာကိုဘွားစဉ်းစားတော့ငါဘယ်သူနဲ့စန့်ကျင်နေတာတော့ဆိုတာဟုတ်အဲအရိယာတယ်မှာဖះပါတယ်တော့ဖះနဲ့စန့်ကျင်နေရန်ဆိုဒီဝရပဲရှိတယ်ဗျာနားရလားဗျာဒီဝရလည်းဖြစ်နေဝုံးမယ်အဲ့လိုတွေစန့်ကျင်ဘက်တွေအဲ့လိုမြင်ထားရတယ်အဲ့လိုဒါအကြောင်းဆိုရင်အကြောင်းရဲ့စန့်ကျင်ဘက်အကျိုးပါဠိလိုဘယ်လိုမလဲဒါပဲအကြောင်းဤပြောမြန်အကျိုးတွေ့လားဗျာဖလူပစာဖလူပစာဖလူပစာအာဖြင့်ဟိုမှာဌာနုပစာအာဖြင့်ရိုက်ကောက်တာနော်ဖလူပစာအာဖြင့်ယာဣဟုနီးလာပြီလားဘူသေးကောက်ပါဘူသေးလေးစာရေးတာဒါရေပုံရစတဲ့ချင်းချက်လေးအနည်းငယ်တစ်ခုလေးတွေပဲရှိတယ်ဗျာပု္ပ္ပာတထောင်မင်းတထောင်လေးပါလောက်အဲ့တိုင်းပဲတဘုဒ္ဓတွေတော့ဒီကိုချင်းချက်ချက်တော့ပြောပြမှာမဟုတ်ဘူးလားဒီနေ့ကတော့အချိန်မရတော့ဘူးကဲဒါဆိုလို့ရှိရင်စိတ်ဒီအာယုံနဲ့မကင်းဘူးအာယုံနဲ့မကင်းတော့အဲ့စိတ်ရဲ့အာယုံကိုအဲ့အာရမဏပစ္စယတတိကိုဖလူပစာအားဖြင့်ကောက်မယ်ပြောလားဗျာဟောဌာနုပစာအားဖြင့်ရာဤရပါတော့ဖလူပစာအားဖြင့်ရာဤအဲ့မှာစိတ်ဤအစိတ်ဒီအာယုံနဲ့မကင်းလို့ပြောရမှာလားစိတ်ရဲ့အာယုံကဘယ်ဟာတော့အဲ့တစ်ချက်သူကြားလိုက်ပါရေးပေးရစိတ်အာယုံကစိတ်အာယုံကဘယ်ဟာနည်းစိတ်အာယုံကအာယုံကောက်မယ်ဆိုဘယ်မှာတော့အဲ့အာယုံကအဘယ်မှာနည်းပြီလားဗျာစိတ်အာယုံမှာမေးပုတ်တာစိတ်အာယုံလိုက်မရှိနဲ့ तू မေးတဲ့ပုတ်ဒီစိတ်အာယုံပဲတဲ့ဟုတ်လားဗျာ तू မေးတဲ့ပုတ်ကြီးကဘာလဲတော့စိတ်အာယုံဘုရီတော်မေးယောက်ျားသည်စိတ်အာယုံပဲဘုတ်အဲ့သူမေးတဲ့ပုံလေးနော်စိတ်ရဲ့အာယုံပဲတွေ့လားဗျာဥမာပြဦးဇင်းတို့ကတိတ်ထန်းနေအိထာတိဌာနနဲ့ဌာနကိုမေးဘူးလားမေးတယ်အစိတ်ရဲ့အာယုံပါတော့ဌာနဘောကဲဦးဇင်းငါတို့ဒီကျောင်းဌာနမှာဒီပရဝုန်ဌာနမှာဆိုတော့ဒီဦးဇင်းဒီအာယုံဒီကျောင်းကျောင်းအာယုံပြုရမှာလားဒုဗ္ဗမာနေတော့မြားကြီးမှာမြားကြီးဌာနကြီးတွေ့လားဗျာကဲအာယုံကြီးအသေးချလားကဲဦးဇင်းတို့ပြောတဲ့ဌာနကြီးပဲလားတွေ့လားဗျာစိတ်အာယုံလိုက်ရှာမှလားမိတဲ့ပုဂ္ဂိုလ်ပြရမှလားမိတဲ့ပုဂ္ဂိုလ်ပြရမှာဒါမနေ့ဖာမဒီတို့ပြဦးလူလူပြတော့မယ်နော်ဒီနေ့အချိန်မရှိတော့လို့ဗျာအချိန်ပြည့်တော့ယူတော့လို့မနေ့မှတို့ပြတော့မှာဆိုပုစတ်ယူခဲ့မှရမယ်နော်ပုစတ်တို့ဦးဇင်းစူပြတော့မယ်အကြမှာဦးဇင်းတို့ဒွေမန်းသိမယ်ဗျာဟိုတီးကြသွားချက်နေရမယ်အဲ့လို
်